ကျောင်းတကာအနာတပိန်တထေးကြီးတို့ဆိုတာကတကယ်တမ်းတော့ဘုန်းတော်အနာတပိန်ဆိုတဲ့နာမည်အရင်းကငယ်နာမည်တော့မဟုတ်ဘူးပေါ့သူ့ရဲ့ငယ်နာမည်ကသူတ္တတာသို့တော့ငယ်နာမည်ကိုသိတဲ့ပုဂ္ဂိုလ်ကအလွန်မတန်ရှားတယ်ပေါ့နော်သူတို့အတိုင်းဝိုင်းသူတို့ဆွေမျိုးသားချင်းလောက်ကပဲရှိမယ်ပေါ့စိတ်ကောင်းစေတနာကောင်းတွေနဲ့သာသနာတော်ရဲ့အပေါ်မှာထားတဲ့နော်စိတ်ထားတွေပေါ့နောက်စိတ်ကောင်းစေတနာကောင်းတွေနဲ့လောကအပေါ်မှာထားတဲ့မေတ္တာဓာတ်တွေစိတ်ကောင်းစေတနာကောင်းတွေနဲ့အများကိုချမ်းသာစေခြင်းနဲ့စိတ်ဓာတ်တွေနောက်ဒုတိယတစ်ချက်ကစိတ်ကောင်းစေတနာကောင်းတွေနဲ့အာကိုအားထားရမဲ့တဲ့ပုံကိုယ်တွေကိုအာကိုရာရအောင်ထောက်တည်ရာရအောင်အမြဲမပြတ်ကိုညီဆောင်ရွက်ပေးနေတဲ့ဂုဏ်ပုဒ်တတ္တိတွေကြောင့်အနာထပိန္တိကာလို့ပါဠိလိုပြောပြီးတော့အနာတပိန်တထေးကြီးလို့ဒီလိုပဲပါဠိသက်မြန်မာဝဟာရနဲ့အမှတ်တမ်းတင်ထားကြတာဖြစ်တယ်ပေါ့အနာထပိန္တိကဆိုတဲ့စကားလုံးကကိုးကွယ်ရာမဲ့တဲ့အားထားရာမဲ့တဲ့ထောက်တည်ရာမဲ့နေတဲ့ပုဂ္ဂိုလ်တွေကိုအမြဲမပြတ်နေ့စဉ်ကျွေးမွေးပေကံလှူဒန်းလေးရှိတဲ့တထေးကြီးလို့ဒီလိုခေါ်လာအားလုံးကနေတင်စားပြီးတော့သူ့ကိုခေါ်လိုက်တဲ့နာမည်ကအနာတပိန်နော်တိတိကျကျပြောရင်တော့အနာထပိန္တိက